ตะคาตะลีจ้ารอตะเนียได้มาหมอบันนะเนียตรงเนียมายินดีมยုံน่ะหมออี้เจียบ่าจ้องสอคุละမျိုး ဈေးကွက်အပြောင်းအလဲတွေဈေးကွက်ခရရိုက်မှုတွေအများကြီးရတဲ့အခါမှာပို့ပြီးတော့မှငွေကိုတနေရာထဲမှာပုံသေးရင်းနှီးမြှုပ်နှံတာမျိုးမလုပ်ဖို့အတွက်ရှောင်ကျဉ်မှုအရေးကြီးရပါတော့အားလုံးမင်္ဂလာပါကနဝင်တယ်လီရဲ့ Let's Talk Money with Ganaway အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီရဲ့အစီအစဉ်အဆိုရင်မြန်မာအမျိုးသမီးလေးတွေငွေကြေးပိုင်းဆိုင်ရာစီမံမှုနဲ့ပတ်သက်ပြီးပို့ပြီးကျွမ်းကျင်စေမှုရှိရပါတယ်ကျ
and learn. ပါညာတာကနဲ့ parenting lab ဆိုတဲ့ media outlet တွေကိုဥဆောင်ပြီးမှလုပ်ကိုင်နေတဲ့တယောက်ပါအခုဒီရဲ့အစီအစဉ်မှာတော့ကျွန်မအနေနဲ့မျှဝေချင်တာကတော့ investment ပေါ့နော်ကျွန်မတို့ရင်းမိမြုပ်နှံမှုပြုလုပ်တဲ့အခါမှာပါဠိလေးကိုယူဆိုင်တယ်အဲ့ဒါလေးတစ်ချက်မပြောခင်ပေါ့နော်တလန်းနောက်ဆုတ်ပြီးကျွန်မပြောစင်တာကကျွန်မတို့တွေအားလုံးငွေကြီးရှာတဲ့အခါမှာမတူညီတဲ့ stages တွေမှာရှိကြတယ်တချို့သူတွေအတွက်ကပုံမှန်ဝင်ငွေရဖို့အတွက်ကြိုးစားနေရတယ်။တချို့သူတွေကြတော့လည်းပုံမှန်ဝင်ငွေတွေရှိပြီးဒီရှိနေတဲ့ငွေကိုဘယ်လိုပွားမလဲဆိုတဲ့ဟာလေးတွေရှိနေနိုင်တယ်။ဆိုတော့မတူညီတဲ့ဒီ stages အားလုံးမှာရှိနေတဲ့အမျိုးသမီးလေးတွေအတွက်ဒီ video series လိုက်တင်ဆက်ပေးရပါတော့။ဒီနေ့ရဲ့ဟာမှာကြတော့ကျမတို့ဝင်ငွေတွေတော့ပုံမှန်ရှိပြီးဒီဝင်လာတဲ့ပတ်စံတွေကိုဘယ်လိုမျိုးပြန်ပြီးတော့မှပွားမလဲဆိုတာနဲ့ပတ်သက်ပြီးတော့မှတိုင်ပင်ဆွေးနွေးစင်ပါတယ်ပေါ့။ဆိုတော့ကိုပတ်စံပွားတဲ့အခါမှာဂယူဆိုင်တဲ့အချက်ခုနှစ်ချက်ရှိရပါတော့ပထမဆုံးတစ်ချက်အနေနဲ့ကကို့အနေနဲ့3လကို့ရဲ့ဝင်ငွေရဲ့3လစာ6လစာကိုမချန်ထားဘဲနဲ့ emergency fund တစ်ခုမဖန်တီးဘဲနဲ့အကုန်လုံးညှိနှိမ့်ညှုပ်နှံလိုက်တာမျိုးပေါ့နော်ဒါလေးကကို့အခက်တွေ့လာတဲ့အခါမှာအများကြီးတိုင်ပတ်စီရပါတော့ဒုတိယတစ်ချက်အနေနဲ့ကညှိနှိမ့်ညှုပ်နှံမှုအတွက် over confident ဖြစ်တာလူရထက်ပို့ပြီးတော့မှယုံကြည်မှုတွေလွန်ကဲပြီးတော့မှ invest လုပ်ချပြလိုက်တာဒါမျိုးကကိုယ်ကိုမန်ကန်တဲ့အတွေးခေါ်မန်ကန်တဲ့ဆုံးဖြတ်ချက်တွေချဖို့ရနဲ့ဟိုတားဆီးနေတတ်တယ်ပေါ့နော်ဆိုတော့ခါကြအသေးချစဉ်းစားပြီးတော့မှယဉ်နီမြုံနံမှုလိုအပ်ပြန်တယ်တတိယတစ်ချက်အနေနဲ့ကခံစားခြင်းနောက်လိုက်ပါပြီးတော့မှယဉ်နီမြုံနံမှုတွေပြုလုပ်လိုက်တာခင်တဲ့သူတယောက်ကပြောလို့ခင်လို့ခင်မင်မှုပုံမူတည်ပြီးလုပ်လိုက်တယ်ဆိုတဲ့ဟာမျိုးတို့ဒါမှမဟုတ်ရင်အော်လူများတော့တနာလို့သူတို့ဆက်တူလုပ်ရအောင်လို့ပြောတဲ့အခါမှာလုပ်ဖြစ်သွားတယ်ဆိုတဲ့ဟာမျိုးတို့ဒါမျိုးလေးတွေကရည်ရှိမှအများကြီးအခက်အခဲဖြစ်စေနိုင်တယ်ပေါ့နော်ဆိုတော့ဒီအရင် emotional ဖြစ်ပြီးတော့မှယဉ်နီမြုံနံမှုလုံးမီဘွားနဲ့လည်းကိုဂယူဆိုင်ဖို့အတွက်လိုအပ်ပြန်တယ်စရုပ်ထားတစ်ချက်အနေနဲ့ကတော့အချင်းတူအတွင်းလေးအတွက်ပဲစဉ်းစားပြီးတော့မှယဉ်နီမြုံနံလိုက်တာမျိုးဥပမာကျမတို့ Ponzi scheme မျိုးကြည့်လဲရတဲ့ MLM marketing လို့လည်းခေါ်ရပေါ့နော်အခုပဲရလက်တည်းအများကြီးရမယ်လို့ခံစားပြီးကျမတို့အများကြီးယဉ်နီမြုံနံပြီးတဲ့နောက်ပိုင်းမှာအဆင်မပြေမှုတွေဖြစ်လာတာတို့ဒါမှမဟုတ်ရင်တချို့ online ကနဲ့ဖုန်းနံပါတ်တစ်ခုပေးပြောမှဒီတဲမှာဒါလောက်ပတ်စံရင်းနှီးမြုံနံပါဒီချက်၅စာရအောင်လုပ်ပေးမယ်ဆိုတဲ့ဟာလေးပြောတဲ့အခါမှာခုမှလည်းငွေလိုနေတော့ဒါကိုယုံပြီးတော့မှလုပ်မိလိမ့်မယ်ဒါမှမဟုတ်ငွေပွားခြင်းစိမ့်နဲ့ယုံပြီးလုပ်မိလိမ့်မယ်ဒါပေမဲ့အဲ့နောက်ပိုင်းမှာ F1 ကလုံးဝဆက်သွယ်လို့မရတော့တာမျိုးတို့ကြောက်သွားတာမျိုးတို့ဒါမျိုးလေးတွေကကို့ကိုငွေလိမ်လွယ်စေတယ်ပေါ့နော်လောဘကြီးရင်လိမ်ခံရတတ်ပါတယ်ဆိုတော့ဒါလေးတွေကိုလည်းပြည့်ယူဆိုင်ပြီးဖို့အတွက်အရေးကြီးပြန်တယ်နံပါတ်5အချက်ကကိုယင်းနှီးမြုံနံမဲ့အကြောင်းအရာကိုကောင်းကောင်းနားမလည်ပဲနဲ့ယင်းနှီးမြုံနံဒါမျိုးပေါ့နော်ဥပမာလူတကာ Bitcoin ပြောလို့ Bitcoin မှာယင်းနှီးမြုံနံလိုက်တယ်တိလားဆိုတော့ကိုကလည်းကာကနနာဘာမှမသိဘူးအတက်အကျမှာမလုပ်ရလဲဆိုတာလည်းမသိဘူးဆိုတဲ့ဟာမျိုးပေါ့နော်ဒါ example တစ်ခုကိုကျွမ်းကျင်တဲ့ကိုတီးတဲ့ကာကနနာတီးတဲ့အရာလေးတွေမှာယင်းနှီးဘူကပိုပြီးအရေးကြီးပြန်တယ်ပြီးနောက်တစ်ချက်အနေနဲ့ကတော့ဟိုကိုရဲ့ငွေတွေကိုပေါ့နော်အများကြီးနေရအများကြီးမှာယင်းနှီးမြုံနံကိုစူးစမ်းတာမျိုးတခါတလေကြတော့တနေရာတည်းမှာမဟုတ်ပါနဲ့နနေရာ3နေရာမှာယင်းနှီးမြုံနံမှုအရေးကြီးရပါကြောင့်ဆိုအခုလိုမျိုးအာဈေးကွက်အပြောင်းအလဲတွေဈေးကွက်ကရေထိုင်ကရေရိုက်မှုတွေအများများတဲ့အခါမှာပို့ပြီးတော့ငွေကိုတနေရာတည်းမှာပုံသေးယင်းနှီးမြုံနံနာမျိုးမလုပ်ဖို့အတွက်ရှောင်ကျဉ်မှုအရေးကြီးရပါတော့ဒါပေမဲ့တချို့သူတွေကြတော့မလုပ်မိလဲဆိုတော့အများကြီးနေရာမှာဒါမျိုးလေးတွေကိုရှောင်ကျဉ်မှုဆိုပြီးတော့အများကြီးနေရာမှာငွေပွားပြီးတော့မှယင်းနှီးမြုံနံပြီးရဒါလေးတွေကဟိုမရောက်ဒီမရောက်တွေအများကြီးဖြစ်သွားစေနိုင်တယ်ပြီးရင်ကိုယ့်ရဲ့ငွေပြန့်ကျက်ပြီးတော့မှပြန်ပြီးရလာတဲ့ပတ်စံတွေကအရင်နေတယ်ဆိုတဲ့ဟာကြီးလည်းအများကြီးဖြစ်စေနိုင်တယ်ဆိုတော့ဒါလေးတွေကိုအတိအချာဂယူဆိုင်ပြီးတော့မှယင်းနှီးမြုံနံမှုအရေးကြီးရပါတော့။သင်တို့တွေအနေနဲ့ရောကိုယ့်ရဲ့ငွေတွေပွားအောင်ဘာလေးတွေလုပ်လို့ရှိလဲဘာလေးတွေကကို့အတွက်အလုပ်ဖြစ်လဲဘာလေးတွေကကို့အတွက်အလုပ်မဖြစ်ဘူးလဲဆိုတဲ့ဟာလေးတွေကိုကိုယ့်ရဲ့အတွေ့အကြုံရဲ့ smart နဲ့ဒီလာမြောက်ကိုတို့ပြန်ကြည့်ကြပါရှင့်။အားလုံးကျေးဇူးတင်ပါတယ်။